الحمد والمنك لدى الملك لا شريك لك. الحمد لله الحمد لله وكفى وسلام على عباده الذين اصطفى أما بعد جنو لزا أتى شكوني هشكو توا يو بيرو هشبيو لو جامي هاجي هاجي ما لو ميا كميا جنو ديني أسيزيني كونزين غارو جنو يا سايو تي مالي تتا بيدي دايمي هشما هشكي ما مادلي شيدي كيساري تري بيوزي هش شيدي كيساري تري تاتيني كيساري أرى ليري كو جنو مسألة بين سانياكو أتوي جنو بين سانياكو لوجي مينو كو ديني أنيني شمبياتو أما بيبار ليزا أتي ميسي دي نوميا كميا نمبر دي كارو جنو رو ألا شمت تكين لولو دي أچي مارو دي تاين وين ما تاين ني ري حاجي لاؤن حاجي ما لاؤن ني كو هش كي يدو ألا يوي چه تار ألا كو جنو رو شكر لو أما بيبار دي يبعي ما ميام ميام زوا ألا كو شكر لو جنو رو أغو لاؤ سوين بس بولي اسين دي بيبار No, community go, personal, twin pay, BB. Community see my general, Saudi, passport, a BB. Community general go, Bauchari, Chalani, Pepe, Bilaupi. General, D. Saint D. Cheney go, Diluro Matualine, Naro Hashko, Twayabu, Naro Makashi Muro Gigo, Jau Biro, Kava Chano Gigo, Miyabo, 100%, Shua, Tija, Dwabi, Lo, General Matran, Hashkei Suraga, Tachaki Mo. دنیا ما امریکہ کو پسند شئیں تو آلو یا تو بھائی کو پسند شئیں تو لو لو یا تو بھی میں حش کھئی ہا پسند مسائن حش کھئی ہا اللہ شمت تکیں یوی چھے ما اللہ لکھا ما اللہ شمت تکیں تم اللہ ما جنرو لکھویں تو آگویں یا رے کھئی پھٹ امی آجی ڈیلو لورے شی رے اکن کنفرم شو بھی دعا بھی مویلے توین بھی بھی پس بھو ما بیزارے ٹھو بھی بھی ٹائی میں حش تو آگو ٹیان نیا علول Yautoma, Alamalu Padine, a chong chong jow, two ye jama e jow pisi, a chong chong jow, Hashke cancel Pietwara, Dilumianguini, Miajishi, Dilumianguine Tabishi dire, Noso Eram Pabi doabi, Shangon Lizema, Lin Sibu, Lin Botakani, Launch Matwa Time Bidwabi, Ari Roma, Dwaguya, Mayalibu, a chong chong jow, Dalujiminole, Jabumaba, don't get a Ligan Chone, Konani, Yinga, Pikere, Pietanari. دی اسیں دی یاو بھی دعا بھی ایرام پا بھی دعا بھی نو لین سی بو اٹو لین لاؤچ ماں ٹکک کائیں بھی ٹھائیں بھی دعا بھی اری چھیں چاروں ماں بے نو سن حش کے یہ کنسل پھر دعا دیلو لے بے شی دے نو سن دیلو کس ساری دیلو پھر یا تیسا شی دے مکہ کو یاو بھی دعا بھی ماں حش کالا مٹائیں گے اچاؤں چاؤں جاؤ تو حش ملو پھر لائے تو یہ چمہ یہ جاؤ پھر سی تشاہ چاہاں سلو را گا چنو ٹیم جا چینا گا نارو اکھوں تی جا دو نیبا بھی نو دیرو ناٹو کا رو مکہ و بلو مسو یاو توا ما بے دینے کا حش پھر توا ما بے اری لو چنو رو پرو ما مٹھینے اللہ سی ما اکو لے بے دو آتاو نے منہ پھر نو سن اینگا مٹھو مچھیں مکہ شیمیو رو گو میاو مچھیں کعوا چاؤن رو جی گو ممیا مچھیں حج کالا مساتے مچھیں عرفہ کوئمین گو چھے مچھایا مچھیں اللہ سی ما ngungu bi tuwa lo ni ba ya allah chano go hash lo khwin li pi ba ya allah chano ye hash khyi li go lak khan pi ba ya allah chano ausa shi lo chano hash twa nai na mhou ba bu allah kho ma da chano twa nai ma ba ari twa allah kho ba allah chano go hash lo khwin nasib pi ba sa re tuwa go chano lo taung ni ba lisa te mai sei ni naw mya khin mya naw de tuku ga chano lo ye na long da re ga niyat go a mye ran san sit ba nga ba twa hash twa lo ma le نیت سورا گا امیران پیاؤں ڈر نو اگورو چنو رو پیوں میں چنو اللہ چنبو تواما یعنی جائیں سندہ میں بلو مزو حش کا پیان آئیں لورے گا گو اجین لو موسیٰ بھائی حارم بھائی لو بے کھورو ملے حاجی صاحب لو کھوما بو نو پیاؤں دو آتا تے نیت کا نو اے بیرے کھاما ڈیلو لے نا تمی منگلا دوں پیسا چاہیں حاجی صاحب سورے نمی تھے یہ یاروں میں نو نو سوئیں لورے پیسا پیئیں اشی ماں حاجی سو بیرو تھے یہ رو میں نا لورے جا رہے ماں تکھا تکوشی رو سارے نیت امیو میو گا وینڈر دے اراری وین لائیں چچیں پھاو پیا لوگا نوی کون کھاں بھی سواب میاں لائی بو سوئیں امیتا نمیو گو گاؤں نے تا جو چنو رو نیت کو امیران سن سے نا بے اٹو ہے سٹوانی را لے اللہ جنبو اللہ
la china bu ngacana bama malu jemu haji sore name ngato ye machibu haji sore gompong ngato malu abu ngalu ada ala shime takin china bu ngaye apik gunare ma phit twa bu ti hach le ye achang gan ne ma nafa kiamat ni chae magfirat ya twa bu ara be lo ada ara be ye ji da ari atwa ben ga hash twa ma sa de niyat ko chano lo amyei dan tha me di tai me chano lo hash khyi ma tai ge no hash khyi ma tai ge ape yugana re shin twa no shin lo ma nai di bu chano lo ba lo ma le pyo twa pai ko ro chano talaw pi sia shi ke aku ro hash khyi shin ni bi ari twa chaung mulo da li ko ro khana pe chain pe yet pyan la bi pe ba me sa re ti ti cha cha chano lo lou twa ba di tai me to u ne to u pyo ma su tha re su ma re shi ta de ari a paw ma chano lo tat nai da law a long ko ma lou bi ro chano lo ko dai le ma lou bi ro twa no tu mya si ga le ma taung ta kha ta kha chano lo ga ti lo shi de tu mya ni si ga ro a long ma taung le no ko ga ta yau yau ko ma chi u ari lu ne pat ta bi ro nga tu ma ma lou nga tu ko ala si twa bi tai ma nga tu ko ka ba chaung daw ye kilaf ko kain bi ro shwe da ga kain bi ro tu a chaung ala ko tai ma di lo sa ga lo ni chano lo pyo ja de mat tha tu mya ko khwin ma lou be ne chano lo ala si twa de ala chano lo ko bo lo lo khwin lo ma le lisa atte maysi ni naw mya khin mya ari aghata ri ari anyu ti ri wo a long yangon ye mye pyin paw ma pyet cha kai lai nga budu ko ma chi bu budu ko nga ma chi nat bu budu ne nga pyatana shi tha de budu ne nga alat khon yo ma shin me budu ko alat si twa bi tai me ari niyet ti ne ma twa ne chano ro yangon ga ne ma thwat khin ga de ja di niyet lou lai ya allah duniya ma chano chao tu mya khan da kai ya da ri le shi de tu ru ri ko le chano ma taung khe bi twa bi tu mya ri chao chano khan da kai ya da ri le a mya ji shi de turu ne patat bi le chano allah bandari be su bi ro chano turu ko maaf lou lai bi ya allah ari a chang gan ne agu ye hash khyi ma chano ko le allah maaf lou taw mu ba no allah si ga maaf lou jin ye a yin tu mya ri ko maaf lou tat te na long da mui bu lo at de lisa at de mai sin ni naw mya khin mya agu chano ru no hash khyi sa bi ro thwat taw no agu ing ga ni bi ro hash khyi sa bi ro thwat taw me no hash khyi sa bi thwat taw me so ro ကျွန်တော်တို့ရန်ကုန်ကနေ hash ကိုသွားမဲ့ဟိုပုံစံတွေအမျိုးမျိုးရှိတာပေါ့နော်အခုကျွန်တော်တို့ဒီဟိုကုမ္ပဏီတွေကိုအတ်ထားတယ်နော်ကျွန်တော်များသောအဖြစ်ဒီဘက်ခင်မှာတော့ဟိုဟို Emirates နဲ့တွားရင်တွားမယ်နော်မဆိုရင်ဟိုဟို Etihad တို့ဘာလို့နဲ့တွားမယ်နော်မဆိုရင် Biman နဲ့တွားမယ်နော်မဆိုရင် Oman နဲ့တွားမယ်စားရည်လေးချောင်းလိုက်နေတော့ဒါမြန်မာပြည်ကနေအများဆုံးထွက်ဒီတော့ပုံစံကနှစ်မျိုးရှိနိုင်တယ်တမျိုးကပါလေရန်ကုန်ကနေပြီးတော့တိုက်ရိုက်ဥမာအမရိတ်နဲ့သွားမယ်ဆိုပါစို့ရန်ကုန်ကနေသူကအမရိတ်လေယံပေါ်တက်မယ်လေယံပေါ်တက်ပြီးတော့သူတန်းပြီးတော့ဘယ်ကိုသွားလိုက်မလဲဒူဘိုင်းကိုသွားလိုက်မယ်ဒူဘိုင်းမှာသူခဏတစ်ဖြုတ်နှစ်နာရီသုံးနာရီလေးနာရီစသဖြင့် transit ခဏနားမယ်နားပြီးတော့သူจิตာကိုပြန်ထွက်ဒါကအမရိတ်စီးတဲ့သူအများစုပေါ့နော်အဲ normal ဆိုရင်လည်းပဲတချို့ဒီလိုလေချောင်းရှိတယ်ရန်ကုန်ကနေဘန်ကောက်သွားဘန်ကောက်ရောက်တော့မှသူကဟိုဒူဘိုင်းသို့မဟုတ်ဟိုနောက်တစ်ခုပါပြောမလဲကျွန်တော်တို့အဘူဒါဘီသို့မဟုတ်အိုမန်စတဲ့လေကြောင်းလိုင်းတွေကိုပြန်ပြီးချိန်တယ်။နော်အဲ့ဒါဆိုရင်တော့လင်းက30ဖြတ်သွားပြီ။ရန်ကုန်ဘန်ကောက်ဘန်ကောက်ကနေတခြားနေရာတစ်ခုအဲ့ဒီကနေပြီးတော့ချစ်တာ။နော်အမရိတ်တို့ဘာလို့ဆိုရင်တော့လင်းက20ပဲရန်ကုန်ဒူဘိုင်းဒူဘိုင်းချစ်တာ20။မဘီမန်လည်းရှိတတ်။အဲ့ဒါဆိုရင်တော့ရန်ကုန်ဒက္ကာသူကဒက္ကာဆိုတီသူလည်းပဲ20ဒီတော့ကျွန်တော်တို့များသောအဖြစ်တော့ဆိုလိုတာကရန်ကုန်ကနေကြေတာကို direct သွားတဲ့ flight တွေတော့အခုဒီဘက်ခင်မှာတော့မရှိပါဘူးเนาะ direct သွားတဲ့ flight တွေမရှိဘူးဒီတော့ hash agent တွေကတော့အများစုဒီလိုကျွန်တော်တို့ကိုပြောလိုက်မယ်အိမ်ကနေတခါတည်းအေရန်မွေးခဲဆိုပြီးပြောလိုက်ဒီတော့အိမ်ကနေအေရန်မွေးသွားတာအင်တာမှာ safe ဖြစ်တယ်အမှန်တကယ်တော့အိမ်ကနေအေရန်မဝစ်ဘဲနဲ့ transit ကနေရာမှာအေရန်မွေးလေရတယ်เนาะဥပမာဖြစ်ဒူဘိုင်း transit ဒူဘိုင်းမှာအေရန်မွေးတယ်ရတယ်နော်အဘူဒါဘီ transit အဘူဒါဘီမှာအေရန်ပွင့်လေရတယ်။နော်ဘင်္ဂလားဒေ့ရှ်ကဒက္ကာ transit ဒက္ကာမှာအိုမန်မှာစသဖြင့်အေရန်ပွင့်လေရ။တို့ပြင်မဲ့ကျွန်တော်တို့တခုမှတ်ထားရမှာကအခုကကျွန်တော်တို့ကအုပ်စုလိုက်ကြီးသွားမှာ။နော်လင်းတစည်းစည်းမှာ50 100 150 200ပါ။နော်ဒီလောက်အုပ်စုလိုက်ကြီးကအခုနေရာတနေရာမှာ2နာရီ3နာရီတွင်အားလုံးအစ်တင်ကြလို့လို့အားလုံးဝူဇူလို့လို့အားလုံးအေရန်ဝုတ်ဝုတ်ဝုတ်ပြီးအားလုံးနဖီလ်ဖတ်ဖို့အချိန်မရ။
အလုံးနဲ့ဖိဖပြီးအချိန်မရကျွန်တော်တို့မထင်နဲ့နော်ဟာဒူဘိုင်းမှာ၄နာရီတောင်နားမှာ၄နာရီဆိုတာကနော်ဒါအာရမ်နဲ့အီရန်ဝေးလို့ရတယ်ဟိုရောက်ရင်၄နာရီရောဘလို့ပျောက်သွားမှမသိလင်းဘောကဆင်းလာရင်တနာရီကုန်သွားပြီဟိုနောက်လီရင်တက်ဖို့ပြန်ပြီးကြိုးစားတာတွေတနာရီကုန်သွားပြီနော်ဟိုဘက်အဆောင်နေဒီဘက်အဆောင်ကိုင်းနဲ့45မိနစ်ကုန်သွားပြီအစ်တင်ညာမှာတန်းစီလိုက်တာနာရီခွက်ကုန်သွားပြီဘလို့အဲ့ဒီ၄နာရီ၃နာရီပျောက်သွားမှမသိဒီတော့ safe အဖြစ်ဆုံးနော်အတိအကျဆုံးကတော့ကျွန်တော်တို့အိမ်ကနေပတ်သွားလိုက်နော်အီရန်ကိုကျွန်တော်တို့အိမ်ကနေပတ်သွားလဲဒါပေမဲ့ဒီနေရာမှာတခုကျွန်တော်တို့သိထားဖို့လိုအပ်နည်းနည်းလွဲထက်တဲ့ကိစ္စလေးပေါ့နော်အိမ်ကနေအီရန်ပတ်သွားတာတော့မှန်တယ်ဒါပေမဲ့နီယတ်ကိုဘယ်မှာလောက်ကမှာလဲနီယတ်ကိုတော့အိမ်ကနေမလုသွားနဲ့နီယတ်ကိုအိမ်ကနေမလုသွားနဲ့နီယတ်ဒီသူကဘေးအထိလောက်လို့ရလဲလင်းရင်ဒီမီကတ်နေနမိတ်ကိုမကြုံသေးမချင်းနီယတ်လောက်လို့ရသေးတယ်မိကတ်နေနမိတ်ကိုလင်းရင်ဟာဘယ်တော့မှကြော်မလဲ။နော်လင်းရင်ဒီအခုရန်ကုန်ကနေဒူဘိုင်းတဆင့်ဂျက်တာကိုသွားမယ်ဆိုရင်လင်းရင်ဒီဒူဘိုင်းကိုရောက်ပြီးဒူဘိုင်းကနေနောက်လင်းရင်တစီပြန်တက်ပြီးတအောင်းအောင်နေမှာမိကတ်ကိုကြော်မှာ။နော်ဥမာဖြစ်လင်းရင်ကနော်ရန်ကုန်ကနေအိုမန်တဆင့်သွားမယ်ဆိုရင်လည်းပဲအိုမန်ကိုရောက်ပြီးအိုမန်ကနေနော်ဂျက်တာကိုပြန်သွားတဲ့လင်းရင်ကောင်းပင်ပေါ်တက်ပြီးတအောင်းအောင်နေမှာမိကတ်ကိုကြောင့်မဆိုလိုတာကကျွန်တော်တို့လင်းရင်ဘနစင့်ပဲ CC 30ပဲ CC 20ပဲ CC နောက်ဆုံး flight ဒီတာမိကတ်ကိုကြောင့်မဲ့ flight နောက်ဆုံး flight အိုချီတာကိုသွားမဲ့နောက်ဆုံးအစီအနေနောက်ဆုံးလင်းရင်ဒီအရာဒီမိကတ်ကိုကြောင့်မဲ့ flight ဒီတော့ကျွန်တော်တို့ကနီယတ်ကိုဘေးအချိန်မှလုတ်တင်လေအဲ့ဒီနောက်ဆုံးလင်းရင်ပေါ်ရောက်မှအဲ့ဒီလင်းရင်ကောင်းကင်ပေါ်တက်တန်တဲ့ချက်ချင်းနီယတ်လုတ်လိုက်နောက်ဆုံးလင်းရင်နော်ဥမာပြဒူဘိုင်းကနေဂျက်တာကိုသွားမယ်အဲ့ဒီဒူဘိုင်းကနေလင်းရင်ပေါ်ရောက်ပြီးအဲ့ဒီလင်းရင်ပေါ်ကောင်းကင်ပေါ်ပြန်နေပြီဆိုတာနဲ့ကျွန်တော်တို့ဘာလုပ်လိုက်နီယတ်လုပ်လိုက်နော်လင်းရင်ကောင်းကင်ပေါ်ပြန်နေတာနဲ့နီယတ်လုပ်လိုက်အဲ့ဒီမှာတော့တခုတတိထားကျွန်တော်တို့သွားပြီးမဆောင်နဲ့ငေါငါလင်းရင်ပေါ်ရောက်မှအာဒမ်နဲ့နီယတ်လုပ်မယ်တော်ကြမီကတ်ကြော်တဲ့အချိန်ကျွန်တော်တို့အိပ်ပျော်သွားရင်ဒုက္ခရောက်လိမ့်မယ်မီကတ်ကိုဖြတ်ပြီးဆိုရင်လင်းရင်အများစုကတော့ကျင့်ရတယ်မီကတ်ကနေနမိတ်ကိုဖြတ်ပြီးနော်ဝင်ပြီဒါပေမဲ့အဲ့ဒီအချိန်ကကျွန်တော်တို့လည်းအာရဘီစကားနားလေကြမှာမဟုတ်နောက်သတိမထားမိတဲ့အချိန်လည်းဖြစ်နိုင်ဒါကြောင့်နီယတ်ကိုဘေးအချိန်မှလုံးနောက်ဆုံး flight ဒူဘိုင်းကဖြစ်စေအဘူဒါဘီကဖြစ်စေအိုမန်ကဖြစ်စေတက္ကာဒါကာကဖြစ်စေအဲ့ဒီကနေတက်တဲ့ဂျက်တာကိုတိုက်ရိုက်သွားမယ် flight တက်နေပြီဆိုတာနဲ့ကျွန်တော်နီယတ်လုံးလိုက်တော့နော်အိမ်ကနေနီယတ်မလုံးနဲ့ဘာကြောင့်ကျွန်တော်အိမ်ကနေနီယတ်မလုံးခိုင်းတာလဲနော်အိမ်ကနီယတ်လုံးလိုက်တဲ့ဆိုလို့ရှိရင်အခက်အခဲတချို့ရှိစရာရှိတယ်ဘာခက်ခဲလေးဆိုရင်အေရန်ပတ်လိုက်လို့အေရန်ကအမိတ်မသက်ရောက်နော်အေရန်ပတ်ပြီးနီယတ်နဲ့တလ်ဘီယာဖတ်ပြီးမှသာလေအေရန်ကအမိတ်သက်ရောက်တာဒါကြောင့်နော်အင်္ဂလိပ်ကကျွန်တော်တို့အခုတချို့ရှိတယ်နော်အိမ်ကနေအောက်တောင်မဆင်းရသေးဘူးသူကောက်ပြီးတော့နီယတ်တေလို့တလ်ဘီယာတွေဖတ်ဆိုတော့နော်သူ့အပေါ်မှာအေရန်ကအမိတ်သက်ရောက်သွားပြီသူတော်တော်ရှောင်ရှောင်ကြင်ကြင်လိုက်နေရတော့နောက်ဆုံး၄စိတ်ရောက်သွားလို့တယောက်ကသူ့ကိုလာဖတ်ပြီးနှုတ်ဆိုင်ရင်လည်းသူတတိတားနေရမှာအမွှေးတွေပါတွေပေးသွားမလားစသဖြင့်ပေါ့နော်နော်အများကြီးရှောင်ကြင်စရာတွေဖြစ်သွားပြီးအေရမ်ကနေတက်ရောက်မှုဖြစ်သွားပြီးဆိုလို့ရှိရင်ဒီတော့နီယတ်ကိုတတ်နိုင်တဲ့လောက်ဘလောက်ဆိုင်ထားမလဲအဲ့ဒီလောက်သူ့အတွက်နော်လွယ်ကူမှုရှိတယ်နောက်တစ်တစ်ခုကအလံမလုပ်ပါသေးနဲ့ဒီလိုလေးပဲဖြစ်တတ်တယ်နော်ဟိုးလွန်ခဲ့တဲ့6နှစ်9နှစ10နှစ်လောက်အရင်ကကျွန်တော်တို့ကြားခုလိမ့်မယ်တချို့နော်ဟို၄စိတ်ရောက်ပြီးအေရမ်နေပတ်ပြီးတော့ပြန်နှိမ့်လာလိုက်ရအဲ့ဒီတော့ကဘာပြဿနာဖြစ်လဲဆိုရင်အေရမ်ပတ်ယုံပဲပတ်ထားတယ်လူကဘာမှပြဿနာမရှိဘူးအေရမ်လုတ်ပြီးအွန်မရာရဲ့နီယတ်လုတ်ပြီးသွားသူကအခုပြန်နှိမ့်လာရပြီဆိုရင်သူကအခုနီယတ်လုတ်ပြီးသွားပြီလေသူအွန်မရာမလုတ်ပဲပြန်နှိမ့်လာရတာသူတော့အဲ့ဒီမှာတမ်နေပါလိဖြစ်သွားပြီဒီတော့ဒါမျိုးကတော့ဖြစ်ချင်မှဖြစ်မှာဘာဖြစ်ခဲပါတယ်ဖြစ်ဖို့လဲအင်ရှာလာမရှိပါဘူးသူ့ပေမဲ့ကျွန်တော်ပြောတာကပို့ပြီးတော့ safe ဖြစ်အောင်နော်ဒီတော့ပို့ပြီးတော့ကျွန်တော်တို့ဟိုဟိုပို့ပြီးတော့တေးကြအောင်ကျွန်တော်တို့နီယတ်ကိုဆိုင်းတာပို့ပြီးကောင်းတယ်နောက်တစ်ခုကနီယတ်မလုပ်ထားဘူးအေရမ်ကအမိတ်မတက်ရောက်သေးဘူးဆိုရင်ကိုနေရထိုင်ရလဲပေါ့ပေါ့ပါပါရှိတယ်နော်လင်းအရှိကြီးစီးရတရက်နေဒူဘိုင်းကို၄နာရီလောက်လင်းရင်စီးရမှာခရီးတစ်ခုလုံးပေါ့ပေါ့ပါပါရှိတယ်အေရမ်ကအမိတ်မတက်ရောက်သေးဘူးလေနော်အိတ်တာဘာတာဟိုစားတာတောက်တာဟိုအင်တာတက်တာအပေါ့ပါသွားတာအကုန်လုံးနေရာမှာပေါ့ပေါ့ပါပါရှိတယ်ဘေးအချိန်မှာအေရမ်ကအမိတ်ရောက်သွားပြီလေကိုကသတိထားရောမယ်เนาะအဲ့ဒီတော့အေရမ်ကအမိတ်မတက်ရောက်အောင်ကျွန်တော်တို့เนาะအစိုးကလေးကနေမလုပ်သေးတာပို့ပြီးတော့ကောင်းတယ်ဒီတော့နောက်ထပ်တစ်ချက်ဒီမှာကျွန်တော်တို့သတိထားစီအပ်ရှိတယ်အခုနီယတ်ကိုကျွန်တော်တို့အိမ်ကနေမလုပ်သွားဘူးမလုပ်သွားဘူးနီယတ်လုံးမှအေရမ်ကအမိတ်တက်ရောက်မှာ
ဒီတော့အေရံကအမိတ်တက်ရောက်မှာပဲအေရံကစီကံနေစလိုက်နာဖို့လိုအပ်တယ်ဒီတော့ကျွန်တော်တို့အခုနီယတ်မလုပ်ရသေးဘူးအေရံတော့ပတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့နီယတ်မလုပ်ရသေးတဲ့အတွက်နမတ်ဖတ်တဲ့အခါမှာအုတ်ထုတ်ဆောင်ဖို့လိုအပ်တယ်တဘောပေါက်လားမသိဘူးเนาะအဲ့ဒါလေးတစ်ချက်တချို့ကဘာထင်လဲအေရံပတ်လိုက်တာနဲ့တင်ဒီအုတ်ထုတ်ကြီးဆောင်လို့မရတော့ဘူးလို့တင်တယ်เนาะအဲ့
niat lo bima dale. Ara jomulo erang abu chenaru no umraye niat bo. U umraye niat ko chenaru malukhe balu lai utu cholai chobiro umraye niat lo la. Talbiya phala. No ari lo sone erang ke amita yau tawi. Ari cheng odo saunu mayaro. Tiro tacho dilo lo ta chenaru tu yare. Enga ne tu niat malu ha deu. Talbiyalebe mafahadiu. Mafahadiwe ne tuwa erang payu me patara. Au tu yangun lize yau de namas pade uru masau. No aima tu nafil narakal pade uru masau. No sare sare au sari tuyaro. Tuwa bale soro erang amik mata yau diwe ne tu uru masau me ne namas pandi de dabo pheni de. Dali chenoro dri tate. Tiro erang pab birai uru masau aramau. Erang pab bire naupai. Ari umraye niyat bono cheno erang ge niyat niyat pione da da jaumi chuan ira. Umraye niyat bono. Umraye niyat ne atu talbiya phap bi ma ta lien e rangge amit ta yang mu sa bi shi ro ari naw pai ma da e rangge shaung chin mu le ko chan lo sa bi lou wa ma phit de da jaw chan lo di a chat ko tri tha ba chan lo aku niyat ma lou ya de ma chin otou saung ya shi saung ya de pyatana ma shi u namaste phan ya me so yin le otou saung bi pat no da myu da li di chan lo tri tha ba naw de tuk khu ga chan lo tikhi ga No, jenaru tour kaji le mau tu lo, relax ke kaji le mau, ibadat ke kaji pihet, ibadat ke kaji pihet itu apa? Di kaji asaga ni asongti, no Allah ye ibadat Allah pihar itu, takup ya kalu maya tu lo, guna takuma malu mibule iye cile, ibadat ke kaji. Di lo jenaru kat taca kaji ni ne, di kaji go jenaru pungmu pone, no taca kaji tu hari kaji be ya, namas memane, mafane kazaalu le. No, ari lori cenderu dikiri ma malu ne. Has tuan ira. No, ari has tuan ira kiri ma namaste. Tapiu tapiu kasu apa ni resu ini belolu kau. Di tajau. Agu dega tanek tan cahdua. Has kiri ma ngan namaste cing kasu apa ni aw kiu sai me. Liza, temai seni nama kimia. Tiro cenderu namaste ko kiu sai ba. Agu janggung liza yau de. Namaste ache. Agu namaste lihat bo mata deu namaste ache cahalabi namaste papa. No, namas papa. Eh, dini ama ceno pujen ali tukuga. Janggun lizai jauh bi solusian. Agu enggan niro tua labi. Janggun lizai ma lembo mata yadi busuin. Janggun lizai ma paten namas ti api pakam. Tercuri apa tenle suro. Kayip sya tua bi. Janggun lizai jauh dana sabi kasar pate. Aramare. Janggun lizai ti dam yune sasa nire iria sya tetua. Jang kayiro tua labi. Enggan niro tua laramane mambi me. Janggung dah perpior apa, no cuman negah luto mabiau. Janggung dah di, janggung lizai ma api pakai. Janggung dah di, umam pi negah lu mangli atta lari tu. Tuah mangli atta bi janggung yau dana tu musafir pi tuah bi tu janggung lizai ma api ma fasya malu tuah kasar be. No janggung dah di, janggung lizai ma no zuhur re, asar re, isha re, lirika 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 pakai. No dalih tercah dari tahap bulu at, tapi cuman rumah sih sih mabe tu yare, kat di dina yang guna mabe narakat fabiro, thay nilai de, kayi be ya, amar ge kayi ga yang guna lize kaya ni sabi lene, ta tua matu musafir ke hukum tu bo, sabi ta yau ta, raja yang guna yang guna lize iman namas api pakai, no retuku ga cuman rumah namas ku ke usai pa, no aku lene bo yau tua bi, takar kah namas aching cung lare, time miado apa, no musliman li jang lain ni maro namas atwa Oh, kau pun juga kau ni, kau pun juga ni, kau pun juga malay, pun malay. Daro tadi mati jauh bono. Tiro, nama siapa bu kau pun juga soalnya, nama siapa biro pahlai lihat bomare. Tapi tak khusyir aga, lihat sura lulinga caw ya tenduare yinji de sura. Nama siapa kau pun ni, turu le yoyo tete pia masolo. Kau ma pun juga, caw ni si ni ni. Adi lo cini muzai ni, cenderu balu malay. No, nama siapa kasoh apa makannya. Tiro pungdan taku mas alari ma piare. Cenderu lihat thaygo ma be thaye ni. Umah pun nama siapa apa macam suai ni ya bi, no nausong aje yau ni bi, agud di namaz papa adi, lehye thaygong bo ma thayen ebe, kebala mandi pisi, madi pisi, balu lai namaz topalai, namaz topalai, akhiri agud lehye sai tualu, aje adui ma be yau tuare suai no, adi namaz nau dejen piampa, no aje kong tuai le, adi namaz gazuaro piampa lai, suru raga namaz aje ma pada namaz guru, nausong malueda macam da aje ni ma, thaygong ma be kebala mandi pisi, madi pisi
ဖတ်ခွင့်ရှိတယ် Faras ကိုเนาะဒါခရီးတရေအချိန်နေမှာပေါ့เนาะဖတ်ခွင့်ရှိတယ်သူ့ဘီမဲ့ကျွန်တော်တို့အဲ့ဒီနာမစပါတော့ပြန်ဖတ်လောက်အောင်မလဲကိုပြန်ပြီးတော့လုံနေရဒေတာပြန်ရောက်သွားပြီးလုံးမစင်ကိုသွားခြင်းနဲ့နေရကိုရောက်သွားပြီးဆိုရင်အဲ့ဒီနာမစကိုပြန်တော့ဖတ်ခါမှာဆိုလိုတာကကျွန်တော်တင်ပြခြင်းတာကလွယ်လွယ်နဲ့နာမစတေကိုကစားမလုံနဲ့ဒါကြောင့်ခရီးတစ်ခုသွားရင်ဒီခရီးမှာမဟုတ်ဘယ်ခရီးပဲဖြစ်ဖြစ်သတိထားအမြဲတမ်းဝူဇူနဲ့နေနေဝူဇူနဲ့နေနေခြင်းရဲ့အကျိုးကဘာလဲနာမစအချိန်ကြာလောက်ကြာလာပြီးဆိုရင်ခက်လွယ်လေနာမစပါလိုက်လို့ရဒါကြောင့်လင်းရင်ပေါ်မတက်ခင်ဝူဇူကျူပြီးတော့လှုပ်တာအိမ်ကနေထွက်တဲ့ဝူဇူကျူပြီးတော့လှုပ်တာစသဖြင့် hash ခရီး hash ကာလာတစ်ခုလုံးမှာအတက်နိုင်ဆုံးကျွန်တော်တို့ဝူဇူနဲ့ပဲနေပါဒါဟာအင်မတန်မှကိုကျွန်တော်တို့ခရီးအတွက်အကျိုးရှိပါလိမ့်မယ်နောက်တစ်ခုကကျွန်တော်တို့အခုစိတ်ဓာတ်ရောက်သွားပြီစိတ်ဓာတ်လေးစိတ်ရောက်ပြီကျွန်တော်ကမစအလာပိုင်းတတိထားစရာကိုအတွေ့အကြုံပိုင်းတတိထားစရာလေးတွေကိုဒါလေးတွေပါကျွန်တော်ရှင်းပြီးတွေးပြီးပြောပြသွားတာပေါ့နော်စိတ်ဓာတ်လေးစိတ်ရောက်သွားရင်ကျွန်တော်တို့အခုလေးရင်ဘောကဆင်းပြီလေမောကဆင်းရင်ကျွန်တော်တို့ immigration counter ရှိတယ်အဲ့ဒီကောင်တာမှာသွားပြီးတန်းစီရအောင်ဒီတော့လင်းနေကသူတို့မှလည်းဒီအချိန်ကဟတ်ချရသည်လေတစီဘီဒီစီဆင်းနေတာเนาะကံကောင်းရင်တော့ဟိုလူနေတဲ့အချိန်ကြုံရင်တော့ခဏလေးပါပဲလူများတဲ့အချိန်ကြုံရင်တော်တော်တန်းစီရနိုင်တယ်အရှိမလူ90 80 100တန်းစီရနိုင်တယ်เนาะဒီတော့တန်းစီတဲ့နေရာမှာတော့စိတ်ရှိရှိနဲ့တော့ကျွန်တော်တို့တန်းစီရเนาะအခုအဲ့ဒီမှာကျွန်တော်တို့ passport ပေးမယ် immigration counter တုံးထုတုံးထူပြီးအခုဟိုဘက်ကိုထွက်လာပြီ။နော်အဲ့ဒီ immigration counter ကြော်ပြီးထွက်လာပြီဆိုလို့ရှင်ကျွန်တော်တို့အခုဟိုကုမ္ပဏီမှာသွားပြီးအပ်လိုက်တဲ့အိတ်အကြီးတွေအဲ့ဒီအိတ်အကြီးတွေကိုလင်းဘော်ကပြန်ချပေးလို့အဲ့ဒီအိတ်အကြီးတွေကဆက်တစ်ခုမှလင်းနေတာလဲတွင်တွေးလိုက်တခါတခါကျတော့ဟိုကျွန်တော်တို့လာတာကအရန်ကြာသွားတော့သူတို့လင်းဝင်တန်းနေရာပါလို့လဲဆက်ကနေထုတ်ပြီးတော့အဲ့ဒီအိတ်တွေအားလုံးတနေရာမှာပြုံပြီးဒီလိုတောက်တောက်မှအဲ့လိုပြုံပြီးကတ်ထားလိုက်ဒီတော့ကျွန်တော်တို့အိတ်တွေအားလုံးကတန်းစီပြီးဒီလိုတပုံကြီးเนาะအဲ့ဒီမှာဘာအခက်ခဲဖြစ်တတ်လဲဆိုတော့အခုကုမ္ပဏီတွေကပေးတဲ့အိတ်တွေကလည်းတပုံစံအနည်းတွေတပုံစံအနည်းတွေကိုကျွန်တော်တို့ကအမှတ်အသားမလုပ်ထားဘူးဆိုရင်အိတ်အလုံး100 150အရှိမဘယ်အိတ်နိုင်ပြီးဘယ်အိတ်ယူလို့ယူရမှန်းမသိပဲတော်တော်အခက်ခဲဖြစ်တတ်တော်တော်အခက်ခဲဖြစ်တတ်เนาะတော်ကြာမှားယူမင်းကိုလည်းအဆင်မပြေဘူးသူများလည်းဒုက္ခရောက်အိတ်တွေကအကုန်တူနေတာကိုတပုံစံနဲ့အဲ့ဒီအတွက်ကျွန်တော်တို့အခုကုမ္ပဏီကို hash မသွားခင်အိတ်သွားအပ်တယ်ဆိုတဲ့အချိန်ကလေးကအိတ်ကအပေါ်မှာထင်သာမြင်သာတဲ့အမှန်တရားလို့သွားဒီလိုအိတ်ပေါင်းအလုံးတရာချထားတဲ့အချိန်လှမ်းကြည့်လိုက်တာနဲ့ဟောဟိုမှာငါအိတ်ပါလားဆိုပြီးတွေ့နိုင်အောင်အဲ့ဒီအမှန်တရားလို့သွားတော်တော်လေးအဲ့ဒီအမှန်တရားကကျွန်တော်တို့ကိုအဲ့ဒီနေရာမှာအထောက်အကူပြုလိုက်မယ်เนาะအခုကျွန်တော်တို့အဲ့ဒီကနေပြီးတော့အိတ်ယူလိုက်ပြီအဲ့ယူပြီးတော့အခုအိတ်တွေပါလေကင်ပြီးကိုအိတ်နဲ့ကိုအဲ့ဒီအချိန်လေးမှာလေးစိတ်ကဝန်တန်းအင်ဂျီအစိမ်းတွေဝတ်ထားတယ်။နော်သူတို့က PC တည်တဲ့ဝန်တန်းတွေသူတို့ကလာမေးမယ်ခင်ဗျားတို့မြန်မာလားဟုတ်တယ်မြန်မာပါဆိုရင် तू ကပေးပေးဆိုပြီးတောင်းနော်သူများတွေလည်းကြည့်လိုက်သူများတွေလည်းပေးနေတယ်ဆိုရင်ကိုအိတ်ပေးလိုက်နော်အဲ့ဒီမှာအတင်းကြီးမလူထားနဲ့နော်ပေးလိုက်ဘာဖြစ်လို့လဲဆိုရင်လေးစိတ်ကနေပြီးတော့ဟိုးစေတာသွားမယ်ကားတွေရှိတဲ့နေရာကတော်တော်လန်းတယ်နော်ကိုသာအဲ့ဒီအကြီးကိုတွန်းပြီးသွားရမယ်ဆိုရင်နဲနဲနော်နော်အဝေးကြီးမဟုတ်ကိုမဒီလေးစိတ်တွေမကျွမ်းကျင်ဘူးလေလေးစိတ်ကအကြီးကြီးရဲ့သူတို့ကိုပေးလိုက်ရင်သူတို့ကသူတို့ကသူတို့တည်သွားပြီးတော့သူတို့ကအဲ့ဒီကားတွေရှိတဲ့နေရာနာကိုသွားပြီးပို့ပေးထားလိုက်တယ်ဒါတော့စိတ်ချကိုပစ္စည်းအပြင်ရောက်ရင်ပြန်ပြီးတွေ့ဦးတွေ့ရတခုတော့ပြောငါမြန်မာနော်မြန်မာဆိုတော့တော့သူ့ကိုတည်တည်ချာချာပြောလိုက် तू အဲ့ဒီမြန်မာရဲ့နေရာမှာသွားပြီးတော့ကိုရဲ့အိတ်တွေပုံပေးထားလိုက်မယ်ဂျီတာလေးစိတ်ဂျီတာရဲ့လေးစိတ်ကတာ hash key အတွက် hash terminal တည်တန်းရှိတဲ့အခြေကြီးပဲเนาะအစင်ညာပိုက်ခန္ဓာလဲအင်မတန်လွဲကူးတဲ့ကျွန်တော်တို့အဲ့ဒီမှာလဲပဲเนาะနမတ်အချိန်ကြာလိုက်ရင်ဝုစုလုပ်ပြီးနမတ်ဖပါနမတ်ကိုတော့နည်းနည်းမှကတ်စွာအဖြစ်မခံပါနဲ့အခုကျွန်တော်တို့အဲ့ဒီကနေပြီးတော့အခုจิตတာကနေမကားသွားပြီเนาะကျွန်တော်တို့ဘေးအချိန်မှာဥမရာရဲ့နီယတ်လုပ်လိုက်ပြီလဲเนาะအလ္လာဟ်မအင်နီအူရီဒူလ်ဥမရာနီယတ်ဆိုလို့ဒီစကားလေးလဲကျွန်တော်ပြောခြင်းနဲ့ဟတ်ကေနီယတ်တီဥမရာရဲ့နီယတ်တီတဝါဖ်ကေနီယတ်တီအဲ့ဒီနီယတ်တွေအားလုံးဒီစိတ်ကလုပ်ဖို့အရေးအကြီးဆုံးပဲเนาะစိတ်ကနေကျွန်တော်မျိုးဥမရာလုပ်ရန်ရည်စူးပါတယ်เนาะအကေးကုမဆာအုပ်ရှိနေတဲ့ဆာအုပ်ကအတိုင်းဖတ်လိုက်အလ္လာဟ်မအင်နီအူရီဒူလ်ဥမရာတာဖယစ်ရ်ဟာလီဝတကဘလ်ဟာမင်နီเนาะကျွန်တော်တို့ဖတ်လိုက်เนาะဆာအုပ်ရှိရင်လည်းကျွန်တော်တို့เนาะအာရဗီလိုစာသားဖတ်เนาะမြန်မာလိုလည်းစိတ်ထဲရနေပြီးတော့ကျွန်တော်မျိုးဥမရာလုပ်ရန်ရည်စူးပါတယ်အလ္လာရှိမတ်သခင်เนาะလက်ခံတော်မူပါလွယ်ကူမှုပေးသနာတော်မူပါနီယတ်လုပ်အဲ့ဒီဥမရာရဲ့နီယတ်မှာဘာအရေးကြီးလဲတလ်ဘီယာတွေးဖတ်ဖို့အရေးကြီးတယ်
နော်အဲ့ဒီတစ်ချက်ကိုကျွန်တော်တို့သတိထားပါ उमरा ရဲ့နီယတ်လုပ်ပြီးတာနဲ့တလ်ဘီယာ၃ချိန်ဖတ်လိုက် labbaik allahumma labbaik labbaik la sharika lak labbaik innal hamda wan ni'mata lak wal mulk la sharika lak နော်အဲ့ဒါကျွန်တော်အခုနပြောသလိုကျွန်တော်တို့ရဲ့နောက်ဆုံးဖလိုက်ကလင်းရဲ့ထိုင်ကုန်ပေါ်ထိုင်ပြီးပြီဆိုတာနဲ့လင်းစပြီးထွက်ပြီးဆိုတာနဲ့ကျွန်တော်တို့အခု उमरा ရဲ့နီယတ်လုပ်မယ်လုပ်ပြီးတာနဲ့တလ်ဘီယာတစ်ဆက်တည်းဖတ်လိုက်နီယတ်နဲ့တလ်ဘီယာတွေးပြီးဖတ်မှတာဒါအဲ့ဒီနေရာတိတာအကျုံးဝင်တဲ့နေရာဖြစ်လိမ့်မယ်ဥမရာမှာနော်ဒီတော့အဲ့ဒီတစ်ချက်တည်းထားရအခုကျွန်တော်တို့ဥမရာရဲ့နေရာလုပ်ပြီးပြီးတလ်ဘီယာ၃ချိန်ဖတ်ပြီးသွားပြီးတဲ့နောက်ပိုင်းအုတ်ရှိခရီးတောက်လျှောက်လုံးမက္ကာမရောက်မချင်းဟာရမ်နေကိုမဝင်ရသေးမချင်းတနည်းအားဖြင့်ကျွန်တော်တော်ဝမဆမချင်းဘာကြီးပဲတွတ်တွယွန်းနေတလ်ဘီယာကြီးပဲတွတ်တွယွန်းနေတခြားဝဇီဖာတွေဘာတွေအားလုံးတက်အမျက်ဆုံးဟာအဲ့ဒီအချိန်မှတလ်ဘီယာပဲတစ်ချိန်လုံးလဘိတ်ကအလ္လာဟူမလဘိတ်လဘိတ်ကလာရှရီကလာlabbay innal hamda wan ni'mata laka wal mulk la sharika lak matu ma che atan ne sait the ya le mo atan tutu le main le ri do a myi atan che sia ma lu yauk ja le ri so yin atan tutu le thwat pi do chano lo phat ni taw shauk phat ni taw shauk phat ni taw shauk phat ni aku chano lo citta ko twa ko ka bo yauk pi a ri ma le a ra phat pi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  chano lo naw song a citta ko twa ko mo citta a ni ma ka ko twa ko ka bo yauk pi taw shauk phat yin phat yin phat yin ne chano lo 3-4 na yi law ga si pi twa yin aku ma ka ko inshallah ရောက်သွားလိမ့်မယ်။နော်မက္ကာရောက်သွားပြီ။နော်မက္ကာရောက်တဲ့အခါကျရင်တော့အမြဲတမ်းတော့အချိန်ဆိုတာတော့တသမတ်ထဲမှာဖြစ်နိုင်တယ်။ဒီလိုကျွန်တော်ဟိုဒီလိုအချိန်မျိုးမှာမက္ကာရောက်တာကြုံမှုတယ်ဘယ်လိုအချိန်လဲဆိုရင်နော်ဟိုဂျွမ်မာရဲ့လုံးဝဂျွမ်မာနမတ်ကအချိန်ကြီးတော်တော်လေးအခက်အခဲဖြစ်တယ်။နော်ဂျွမ်မာနမတ်ကအချိန်ဆိုတော့ကားကဟိုအဝေးအိတ်ကနေချက်ပေးရတယ်။ဒီလိုကဟိုကွာလမ်းရှောက်ဟိုတယ်ဘေးစီနေမှမသိသေးဘူးဘယ်မှာနားလို့နားမှမသိသေးဘူးတော့ကိုအထုပ်တွေကုန်မပြီးရတဲ့နေရာမှာဂျွမ်မာနမတ်ပါစားတဲ့ဒီလိုအချိန်မျိုးလေးဖြစ်တတ်တယ်နော်တခါတခါဒီလိုအချိန်လေးကျွန်တော်တို့ဖြစ်တတ်တယ်နော်ဥမာပြနမတ်တွေပါတယ်ရဲ့ဂျာအချိန်အဲ့ဒီလိုဆိုရင်တော့ဟိုတယ်စီကိုတန်တန်မမတ်ကျွန်တော်တို့လွယ်လင်းတကူရောက်သွားမယ်ဒါတော့ဘလို့ပဲကျွန်တော်တို့ဖြစ်ဖြစ်ကျွန်တော်တို့ရဲ့ဥဆောင်ပြီးခေါ်သွားတဲ့ hash agent တွေကိုတော့အမြဲတမ်းမျက်ခြေမပြတ်သူတို့နဲ့ contact တော့ကျွန်တော်တို့ယူထားရမယ်ဟိုရောက်သွားပြီးပထမဦးဆုံးအချိန်သို့မဟုတ်ဆိုရင်လည်းနှစ်တည်ကြာပြီးမှနောက်တစ်ခေါက်ပြန်သွားတဲ့သူအတွက်နေရာဒီကိုမှတ်မိတဲ့နေရာမှာအင်မတန်မှအခက်အခဲဖြစ်စရာရှိခဲ့ဒီတော့ကျွန်တော်တို့အခုဟိုတယ်ရောက်သွားပြီဟိုတယ်ရောက်သွားပြီဆိုရင်အခုကျွန်တော်တို့ကိုအခန်းလေးပေးမယ်ပစ္စည်းပစ္စည်းတွေချလိုက်ပစ္စည်းစရာချပြီကျွန်တော်တို့ဒီလိုမဟုတ်ဘူးငါဟိုတယ်ရောက်ပြီချက်ချင်းတဝက်တလုပ်ကမယ်ချက်ချင်းဥမရာလုပ်ကမယ်အဲ့ဒီလိုလည်းမဟုတ်ကျမ်းမာရေးကြောင့်သို့မဟုတ်ဆိုရင်ခရီးပန်းလို့နားချင်နားပြဿနာမရှိဘူးမနေ့ကနားမလဲဟက်ကာလာမတိုင်မချင်းသူလုပ်လို့ရတာပဲနော်ဘသူမှတော့အကြာကြီးတော့မနာပါဘူးခဏတပြုံနားလိုက်ရင်သွားလို့လို့ရဒီနေရာမှာတစ်ချက်သတိထားမှာကကျွန်တော်မြင်လေ့ရှိတဲ့ကိစ္စလေးပေါ့နော်တချို့တွေကပင်ပန်းတယ်ခရီးဆိုတာတော့အားလုံးပင်ပန်းတာပဲနော်ကျွန်တော်တို့လိုခရီးအမြင်ထွက်လေ့ရှိတဲ့သူတော့ပင်ပန်းတယ်ဆိုရင်ခရီးထွက်လေ့ထွက်တာမရှိတဲ့သူလူကြီးပိုလို့ပင်ပန်းတယ်ဒီတော့ပင်ပန်းလုံးအကြည့်ပြီးဟိုရောက်သွားတယ်ထားပါတော့ဟိုဇိုဟူရ်ပီလောက်မှရောက်သွားတယ်၃နာရီလောက်မှရောက်သွားတယ်ရောက်တာနဲ့အဲ့ရဘောတက်ပြီးအိပ်လိုက်တာနောက်ဆုံး9နာရီ10နာရီမှပြန်လို့တာမျိုးကြီးရတော့တာမဖြစ်တင်ဘူး။နော်သွားနေတဲ့ခရီးပါခီးလဲဆိုတော့ကိုပြန်ပြီးတော့သတိပေးတင်တယ်။ငါသွားနေတာ hatch ခရီးသွားနေတာပင်ပန်းတာတော့ပင်ပန်းနဲ့ဘလို့မဆိုမဂရစ်မှာမဂရစ်နမတ်လေးတော့ဖတ်လိုက်အဆရ်မှာအဆရ်နမတ်လေးတော့ဖတ်လိုက် hatch ခရီးလေးတခြားခရီးမှမဟုတ်တာ relax ကခရီးမှမဟုတ်တာနည်းနည်းပေါ့ပါတော့အပင်ပန်းခံရမှာပေါ့နားတာနားပါတိုင်းမဲ့နမတ်တော့ကသွားမဖြစ်စင်းနဲ့နမတ်ကဆိုတော့မဖြစ်စင်းနဲ့အဲ့ဒါအင်မတန်သတိပြုပါနောက်ထပ်တစ်ခုကမက္ကာမှာရှိနေတဲ့အချိန်နော်မဒီနာမှာရှိနေတဲ့တနည်းအားဖြင့်ဒီခရီးမှာနော်ကျွန်တော်တို့အမျိုးသားတွေကိုတော့ကျွန်တော်ပြောချင်တယ်နမတ်တစ်ချိန်ကိုမှဂျမာအတ်မလွတ်နဲ့နော်ဒီနေရာကိုရောက်ပြီးနော်ဟာရမ်ကျောင်းတော်ကြီးကိုမြင်နေကျွန်တော်တို့အခုလူတိုင်းအောင်မြင်ကြည့်ဘေးကုန်းဒီမှာအပ်လေကုန်းဒီကဟိုတယ်ဘယ်နားမှာထားလဲနော်ဟာ9မိနစ်ခရီး9မိနစ်ခရီးအားလုံးဟိုတယ်နီးတာလိုချင်ကြဟိုတယ်နီးတဲ့ဖီကာမှာပဲကောင်းပြီဟိုတယ်နီးတာရပြီးသွားရင်ကျွန်တော်တို့အမြဲတမ်းဂျမတ်နဲ့တွားပြီးဖတ်ပါလားဟိုရောက်တော့နီးတဲ့ဟိုတယ်မှာနေပြီးတော့ဂျမတ်နဲ့တွားပြီးတော့မဖတ်ကြအောင်နော်အဲ့ဒီလိုကျွန်တော်တို့မဟုတ်ဘူးလေဂျမတ်နဲ့တွားပြီးဖတ်ကနော်ကျွန်တော်တို့ဟိုတယ်ကနေတွားဂျမတ်နဲ့တွားပြီးဖတ်ဒီလိုနေရာမျိုးမှာတော့ဂျမတ်ကနစစ်မရဘူးဆိုလို့ကျွန်တော်တို့နော်ဒါတော်တော်ကူမှနှစ်ခုစာဆိုးတဲ့သူတွေဖြစ်သွားလိမ့်ဒါကြောင့်နမတ်တိုင်းနမတ်တိုင်းကိုတတ်နိုင်သလောက်ဟာရမ်ရှရီဖ်ထဲမှာသွားပြီးတော့ကျွန်တော်တို့ဂျမတ်နဲ့ဖတ်ပါတာအမျိုးသားတွေအတွက်ကျွန်တော်ပြောတာပါနော်နောက်တစ်ခုကအခုဟိုတယ်ရောက်ပြီးသွားပြီရောက်ပြီးသွားပြီဆိုလို့ရှိရင်အခုတဝက်လုပ်ဖို့ဘာဖို့စသဖြင့်ကျွန်တော်တို့ထွက်လာပြီဆိုရင်တခုတော့လို့နော်ဒီလိုကတော့ဟိုတယ်အောက်ရောက်ရင်ဒါတန်ငါဟိုတယ်ပဲမှတ်မိတာပေါ့အေးဆေးပဲဒါပေမဲ့ပြန်ပြီးတော့ရောက်လာရင်လေသွားတတ်တယ်အဲ့ဒီအတွက်ကြောင့်မလို့ဟိုတယ်ကလိပ်စာကတ်တောင်း
non lisa ke dikhi so yin no phone ne dabong yai tha le non a do ma ti ja ma no sain lisa ka le pyaung twa sia shi ke non a da yu la yu tha bo a ma ta ma chan lo ma thwat la lai ne pyan sha ha de a ka ke shi ti cha chi ti cha mat di a mat ta di a mat ta di a mat ta ti cha cha mat bi ma chan lo thwat la di tai me agu haram sharif ke ko agu win no me ဝင်တော့တဲ့အချိန်မှာလဲဟတ်စာဦးတေတော်တော်များများမှာရေးတယ်။နော်ဘာဘုဆလမ်ဆိုတဲ့တကပေါက်ကနေဝင်တာအမျက်ဆုံးဆိုပြီးရေးပေမဲ့အဲ့ဒီဘာဘုဆလမ်ဘယ်မှာလဲရှာရင်တဲ့အချိန်ကုန်သွားလိမ့်မယ်ကျွန်တော်တို့ရှာတွေ့မှာမဟုတ်ရှိတော့ရှိတယ်ဒါပေမဲ့အရင်လိုမထင်ရှားတော့နောက်တစ်ခုကသူတို့လည်းတမင်မထင်ရှားအောင်လုပ်လိုက်တာအားလုံးဘာဘုဆလမ်ကိုတိုးနေဒီဂိတ်ပေါက်မှာလူထောင်နဲ့တောင်းနဲ့ချီတဲ့လူတွေစုနေအားလုံးဒုက္ခရောက်ကုန်လိမ့်မယ်ဒါတော့အဲ့ဒီဥစ္စာကိုဖိကရမလုံးနဲ့ဘယ်တကပေါက်ကိုရဲ့အရှိကိုရောက်လာလဲကျွန်တော်တို့များသောအဖြစ်ကျွန်တော်တို့မြမဟာတဲ့တဲ့အိဗရာဟင်ခလီလန်ရှိတယ်အဲ့ဒီအိဗရာဟင်ခလီလန်ကနေပြီးတော့ကျွန်တော်တို့တွားရင်တွားရင်နဲ့ဘင်ဒါဝုဒ်နဲ့ဇမ်ဇမ်ထတာဝါဂျာလန်ကြီးရှိတယ်အဲ့ဒီဂျာလန်ကြီးကိုဖြတ်လိုက်တာနဲ့မက္ကာရဲ့ဒီဟာရမ်ရှရီဖ်ကစဟန်ကြီးကိုရောက်ပြီးအဲ့ဒီစဟန်ကနေရောက်တာနဲ့ကိတ်ပေါက်အကြီးကြီးတွေတွေ့ရလိမ့်မယ်အဲ့ဒီဘယ်ကိတ်ပေါက်ကိုအစဉ်ပြေးကျွန်တော်တို့တခုမှဒါအမြင်နဲ့တဲ့တယ်သွားတဲ့တယ်ပဲသွားဟိုဒီဒီမကွိနဲ့တဲ့တယ်သွားနောက်ဆုံးကာဘာကိုရောက်တယ်တဲ့တယ်ပဲသွားနော်ကာဘာကိုရောက်တယ်တဲ့တယ်ဝင်သွားလမ်းလျှောက်ရင်းနဲ့ဆန်ဟန်ရောက်မယ်ဆန်ရောက်ရင်ဘယ်ဂိတ်ပေါက်မျက်စိအရှိကိုမှတွေ့ရလဲအဲ့ဒီဂိတ်ပေါက်ထဲသာဝင်ပြီးတော့ထပ်ပြီးတဲ့တယ်သွားရှောင်းရင်းနဲ့အရှိမကာဘာကျောင်းတော်ကြီးပွားကနေပေါ်လာလိမ့်မယ်နော်အဲ့ဒီတော့ကျွန်တော်တို့နော်အရင်ရက်တည်းလေးဆရာတွေပြောခဲ့ပြီးလောက်ပါပြီကျွန်တော်တချို့ချို့အချက်လေးတွေတော့ကြော်သွားလိုက်မယ်နော်ဦးကာဘာကျောင်းတော်ကြီးကိုမြင်နေမြင်သွားလို့တဲ့နော်ပြီးတဲ့အခါမှာကျွန်တော်တို့ရှေ့ဆက်ပြီးတော့သွားမယ်သွားတဲ့အခါဦးတဝက်ဖ်လုပ်တဲ့နေရာကိုရောက်ပြီးတဝက်ဖ်လုပ်တဲ့လူတွေတဝက်ဖ်လုပ်နေတာတွေ့ကာဘာကိုလည်းတွေ့မယ်လူတွေတဝက်ဖ်လုပ်တဲ့နေရာကိုလည်းတွေ့မယ်တွေ့တဲ့အချိန်ကျရင်ကျွန်တော်တို့နော်ခေါင်းကိုဟိုဘက်ဒီဘက်နည်းနည်းလေးဟိုဘက်ဒီဘက်ကြည့်လိုက်မီးအစင်းအောင်တခုထင်းထင်းရှားရှားကြီးတွေ့လိုက်စိမ့်နေတာပဲအဲ့ဒီမီးစိမ်အစင်းစင်နော်ထားထားမီးစိမ်တွေ့လေအဲ့ဒီမီးစိမ်တွေ့ပြီဆိုရင်မှတ်လိုက်အဲ့ဒီမီးစိမ်နာငါရောက်အောင်သွားအောင်အဲ့ဒီမီးစိမ်ဒီတာတဝက်အစပြုမယ်နေရနော်ဟိုဘက်ဒီဘက်ကြည့်လိုက်တာနဲ့တွေ့ပါတယ်ဒါအများကြီးအဲ့ဒီမီးစိမ်ကိုဖိကစ်လုပ်ပြီးရှာစရာမလိုအောင်နော်အဲ့ဒီတော့အခုကျွန်တော်တို့တဝက်ကိုစတော့နော်တဝက်ကိုစဖို့အတွက်အရင်ရက်တွေမှာလည်းဆရာတွေပြောခဲ့ပြီးသွားပါပြီနော်ဒီညမှာသတိပြုစရာတစ်ခုကနော်ကျွန်တော်တို့သတိပြုစရာလေးကိုကျွန်တော်တင်ပြရမယ်ဆိုရင်ဟိုတစ်ချိန်တုန်းကအဲ့ဒီဟာဂျီရီအစဝတ်မီးစိမ်းဆိုတာမရှိဟာဂျီရီအစဝတ်ကတဲ့တဲ့မှာမြင်းအမဲဆိုတာရှိတဲ့ dark line တကူနော်အဲ့ဒီ dark line လောက်တဲ့အခါကျတော့လူတွေကပါလဲဆိုတော့နော်အစ္စလာမ်လောက်ဖို့အရေးကိုသူကအဲ့ဒီ dark line နဲ့ချိန်တာနော်ဒီ line နဲ့ဟာဂျီအစဝတ်နဲ့တဲ့တဲ့ဖြစ်ဖို့ချိန်နဲ့ခလုတ်တွေတိုက်ပြီးပြုတ်ကြကုန်တယ်နောက်လူတွေကလာတော့ဒီတော့အဲ့ဒီမှာသူတို့အဲ့ဒီ dark line ကိုဖြောက်ပလိုက်ဖြောက်ပြီးတော့မီးစိမ်းပဲထားတာလေဒီတော့ဒီညမှာကျွန်တော်တင်ပြချင်တာကဟာဂျီရီဆာအုတွေမှာရေးတယ်ဟက်ဆာအုတွေမှာဟာဂျီရီအစဝတ်နဲ့တဲ့တဲ့နေရာမှာအစ္စလာမ်လောက်ကမယ်အဲ့ဒီတဲ့တဲ့နေရာမရောက်ခင်လေးမှာနော်ကျွန်တော်တို့နီယက်လောက်ကမယ်ဒါတွေကတော့ကျွန်တော်တို့ကြီးပြီမယ်လုံးဝရှုဟတိကြရမယ်လို့တော့မဟုတ်ကျွန်တော်တို့ကြည့်လိုက်ဟာဂျီအဆော့အဝေးလေးဘလောက်ကျွန်တော်တို့ချိန်လို့ရကြည့်လိုက်နော်အခုဟာဂျီအဆော့မရောက်ခင်လေးဟိုကျွန်တော်တို့နီယက်လောက်လိုက်ပြီးတဲ့အခါမှာနည်းနည်းလေးဘေးတိုးလိုက်ကိုနဲ့ဟာဂျီအဆော့နဲ့တဲ့နေတယ်လို့ခံစားရတဲ့အနေအထားဆိုရင်နော်ကျွန်တော်တို့လက်မြောက်တာနော်တလ်ဘီယာအဥစားဟိုကျွန်တော်တို့တက်ဘီရ်ဖတ်တာတွေအစ္စလာမ်လောက်တာတွေလောက်လိုက်ရပြီဒီညမှာတဲ့ဟာမတဲ့သေးဘူးမတဲ့သေးဘူးမတဲ့သေးဘူးအဲ့ဒီလိုချိန်စရာမလိုအပ်ဘူးနော်ဒါလေးတကူနောက်တစ်ခုကနော်အခုတဝက်ကခုနှစ်ပတ်ရှိတယ်နော်ဟာဂျီရီအစဝတ်ကိုအစ္စလာမ်ကအဲ့ဒီခုနှစ်ပတ်မှာဘယ်နှခေါက်လောက်အောင်မှာလဲ၈ခါလောက်ကနော်၈ခါနော်ပထမဦးဆုံးအချိန်စဝင်တဲ့တစ်ခေါက်ဒုတိယတဝက်မဆခင်တစ်ခေါက်တတိယတဝက်မဆခင်တစ်ခေါက်စရုဒ္ဓတဝက်မဆခင်တစ်ခေါက်ပြင်စမတဝက်စတ္ထမတဝက်သတ္တမတဝက်မဆခင်တစ်ခေါက်အဲ့ဒီမှာဘယ်နှခေါက်ပြီးသွားပြီလဲ9ခေါက်ပြီးသွားတတ္တမတဝက်ပြီးရင်တစ်ခေါက်အဲ့ဒါဆိုရင်အလုံးဘယ်နှခေါက်ဖြစ်သွားပြီလဲ10ခေါက်နော်အဲ့ဒီ10ခေါက်မှာပထမဦးဆုံးအစ္စလာမ်နဲ့10ချိန်မြောက်နောက်ဆုံးအခုတဝက်ကထွက်တော့မယ့်အချိန်လောက်တဲ့အစ္စလာမ်ဒီဆွန်နတ်တေမုအက္ကဒါဖြစ်တယ်အဲ့ဒီနှစ်ခုအရေးကြီးတယ်အဲ့ဒီနှစ်ခုအရေးကြီးတယ်အဲ့ဒီနှစ်ခုကိုတော့မလွတ်တန်းလေးလုပ်လိုက်ကြားထဲမှာအခုနော်တဝက်တစ်ခေါက်ပတ်တာပြည့်သွားလို့ဟာဂျီရီအစဝတ်ရောက်လို့လုတ်တဲ့အစ္စလာမ်ကမုစတဟပ်အစင်ပဲရှိတယ်။တခါတခါဒီလိုကိုလေကိုအရှိန်နဲ့ကိုသွားနေတာတဝက်ဆိုတာကကာဘာကိုကြည့်ပြီးမလုပ်ရဘူး။ကိုအရှိကိုပဲကြည့်ပြီးလုပ်ရလို့မွန်တော်တဆကြော်သွားတာလည်းဖြစ်တတ်ကြော်သွားရင်နောက်ပြန်လှည့်ပြီးလုပ်เสีย
မလို့မလုံနေတော့မုစတာဟပ်ပဲပြဿနာမရှိဘူးတခါတခါနောက်ကလူတွေတိုးနေလို့အစ္စလာမ်လောက်ဖို့မောက်ကမရလိုက်ဘူးတော့အဲ့ဒီဂျာအစ္စလာမ်နေမတော်တဆလွတ်သွားတယ်ဘာမှကျွန်တော်တို့ဖစ်ကယ်မလုံနဲ့ဘာမှဒါတော့ဒီပြဿနာကြီးကြီးမားမားဘာမှမရှိပါဘူးဒါမုစတာဟပ်ပဲဖြစ်တော့အဲ့ဒီအတွက်ကြောင့်မလို့ပထမဦးဆုံးနဲ့ရှစ်ကြိမ်လောက်တည်မုစတာဟပ်အဆွန်နတ်တေမိုအကဒါဖြစ်တယ်ဂျာတွေကမုစတာဟပ်ဖြစ်တဲ့အတွက်လှုပ်လိုက်တဲ့အင်မတန်ကောင်းတယ်တော့ကျွန်တော်တို့မျက်နှာမှုပြီးတော့မျက်နှာမှမှုလဲမှုလို့ရသလောက်လှင်လို့ရသလောက်လေးလုပ်ပြီးအစ္စလာမ်လုပ်လိုက်တယ်လုပ်ပြီးကျွန်တော်တို့ဆက်သွားတယ်မလုပ်ဖြစ်လိုက်လို့မတော်တဆအကြောင်းအကြောင်းကြောင့်ကြောသွားလဲပြဿနာမရှိဘူးနောက်ထပ်တစ်ခုကပါလဲဆိုတော့တော်ဝါဖ်လင်းနေတဲ့အချိန်မှာတော့ကျွန်တော်တို့တခုတော့မှတာအခုကျွန်တော်တို့ဟက်ဆောက်တီလိလာတဲ့အခါမှာသူအားတွေအများကြီးတွေးလိုက်တော့တချို့ဟက်နဲ့ပတ်သက်တဲ့တီးတန့်သူအားဆောက်တီလည်းတွေးလိုက်မယ်သူပေမဲ့နော်ဟက်မှာဘေးနေရာမှာဘေးသူအားဖတ်မှာဟက်ပိုင်ပါတယ်ဆိုတာမရှိပါဘူးဒီသူအားတွေအားလုံးကဖတ်ရင်ကောင်းတဲ့သူအားတွေကြီးပဲဖတ်ကိုဖတ်ရမယ်သူအားဆိုလို့လဘိတ်ကအလ္လာဟူမလဘိတ်တခုပဲရှိတယ်ဒါကြောင့်လူတစ်ယောက်ကတခါကကျွန်တော်အပါနဲ့မိတ်ဆွေတစ်ယောက်နဲ့တွေ့တော့အဲ့ဒီမိတ်ဆွေကိုမေးတယ်ဘိုင်ဟက်ဒီဘာတွေမသွားသေးဘူးလားသူပြောတယ်ဆရာဟက်သူအားတွေကျွန်တော်အလွတ်ကျက်နေတော့မယ်အခုတည်းကမရသေးဘူးအဲ့ဒီအတွက်မသွားသေးတာအဲ့ဒီခါပြောတယ်ဘိုင်ဟက်သူအားဟက်မှာဘေးသူအားဖတ်မှာဟက်ပိုင်နဲ့တခုမှမရှိခင်ဗျတလဝီယာအလွတ်ရရင်ရပြီလဘိတ်ကအလ္လာဟူမလဘိတ်အဲ့ဒါအလွတ်ရရင်ရပြီနော်နောက်ဆုံးဖိကပြနေရှင်တွေကအတတော်မှာအလို့မရရင်ဖတ်ပုံဖန်ပြီးသင်ပေးထားတဲ့ short cut ပါတဲ့ပုံစံဆိုလိုတာကလဘိတ်ကအလောင်းမှာလဘိတ်အစဆုံးကတော့အားလုံးအလို့ရပါတယ်အဲ့ဒီတခုပဲလို့ရပါတယ်နော်ကျန်တဲ့ဓာတ်တွေအားလုံးဟာဒါမှဖတ်ပြသွားလို့စဝါပြော့သွားမလားဟာဒီတဝက်ဖန်ဒါမှဖတ်ပြသွားလို့နော်တခုခုထိခိုက်သွားမလားဘာမှမရှိဘူးနော်အဲ့ဒါလေးတကူကျွန်တော်တို့မှတ်ထားပါနော်စာအုပ်ကင်ထားတယ်ဖတ်တယ်အင်မတန်ကောင်းတယ်မကာကိုဝင်တဲ့အခါဖတ်ရတဲ့သူကကာဘာကျောင်းတော်ကြီးကိုစမြင်တဲ့အခါဖတ်ရတဲ့သူကတဝက်ဖလုံနေရင်းနဲ့ဖတ်ရတဲ့သူကရုကနီယမနီနားရောက်ရင်ဖတ်ရတဲ့သူကနော်ဒီတိုင်းပဲမကာမင်အီဗရာဟင်နားမှာဖတ်ရတဲ့သူကဆအီမှာဖတ်ရတဲ့သူကစတဲ့သူအတွေကတော့အများကြီးပဲဒါဒီအားလုံးဖတ်ပြီးတော့လုပ်တယ်ဘူလူခေါင်းတာပေါ့နော်မဖတ်ဖြစ်လိုက်ဘူးဘာမှပြဿနာမရှိဘူးဒါလေးကိုတော့ကျွန်တော်တို့တကူမှတ်ထားဖို့လိုအပ်ဒီတိုင်းမှာကျွန်တော်တို့အခုနော်ဟာဂျီကာဘာကျောင်းတော်ကြီးကိုတဝက်ဖလက်လှည့်တယ်ခုနှစ်ပတ်ကျွန်တော်တို့တဝက်ဖလက်တယ်နော်ခုနှစ်ပတ်လှည့်ပြီးတော့အခုကျွန်တော်တို့ခုနှစ်ပတ်မြောက်ပြီးသွားပြီးရှစ်ချိန်လောက်အစ္စလာမ်လုပ်ပြီးလုပ်ပြီးရင်ဘာလုပ်မလဲအဲ့ဒီမှာ step to step ကိုတစ်ချက်တည်းထားနော်ကျွန်တော်တို့နော်ဒါပြီးရင်ဒါပြီးရင်ဒါမတော်စကြော်သွားတာမဖြစ်စင်နဲ့နော်အခုတဝက်ပြီးသွားပြီးရှစ်ချိန်လောက်အစ္စလာမ်လုပ်ပြီးရင်ဘာလုပ်ကမှာလဲနော်ကျွန်တော်တို့မကာမီအီဗရာဟင်ကအနာသွားမယ်နဖင်နရကတ်ဖာမကာမီအီဗရာဟင်ကိုအနာတိသွားနေစရာမလိုအောက်ကြည့်လိုက်အချိန်လေးကောင်းလားလူရှင်းလားမရှင်းရင်အဆင်ပြေတဲ့တနေရာမှာဖတ်လိုက်ဖတ်ပြီးဝင်ဘာလုပ်မလဲစံစံရေတောက်မယ်တောက်ပြီးဝင်၉ချိန်မြောက်အစ္စလာမ်လုပ်မယ်လုပ်ပြီးဝင်စက်ကြီးရဲ့နေရာကိုသွားမယ်စက်ကြီးပြေးစက်ကြီးရဲ့နေရာလဲကျွန်တော်တို့တကယ်တကယ်တမ်းဟိုရောက်သွားရင်ချီချီမမရှာစရာမလိုပါဘူးသူကသူအဆင်လိုက်အဆင်လိုက်ဖြစ်သွားနော်စံစံရေတောက်ပြီး၉ချိန်မြောက်အစ္စလာမ်လုပ်ပြီးတာနဲ့အနောက်ကိုပဲနည်းနည်းကြည့်လိုက်အဲ့ဒီမှာအင်္ဂလိပ်လို too much are illa sa yi စသဖြင့်နော်အဲ့ဒီလိုတွေရေးထားတဲ့ sign board တွေကိုတွင်းအဲ့ဒီ sign board တွေအတိုင်းသွားသွားလို့အခုဆယ်ရဲ့နေရာရောက်ပြီဆယ်ရဲ့နေရာကအမြဲတမ်းထင်သာမြင်သာမိဆယ်ရဲ့တွေလင်းနေတာကိုနော်လူတွေကြီးနေကြတယ်ဟိုဘက်ဒီဘက်နော်အဲ့ဒီနေရာရောက်လို့တခါတခါလူကပြုတ်သိမ့်ပြီးများနေတယ်ဆိုရင် fake မဖြစ်နဲ့အနားမှာဆက်လီကတခုခုရှာလိုက်ရှိကိုရှိတယ်ဆယ်ရဲ့ဒီ၅တက်လောက်ထိရှိတယ်အပေါ်တက်ရောက်လေလူပူရှင်းလေအပေါ်ရောက်လေလူပူရှင်းလေအပေါ်ရောက်လေလူပူရှင်းလေနောက်ဆုံးလူရှင်းတော့အကြည့်လို့ဒီလိုတော့ဖြစ်တယ်နော်ဆယ်ပြင်းနေနဲ့ချွေးထွက်မယ်ဆက်ခိုက်ခိုက်တုံနေတဲ့ကျန်းတာလူရှင်းတော့အဲကူနေရအရင်အေးသွားတော့ဒါကြောင့်အပေါ်တက်သွားလေလူပူရှင်းနေနောက်အပေါ်တက်လူပူရှင်းနေနော်အဲ့ဒီတော့ကြောင့်မလို့ဆယ်ရဒီမြင်ကြီးတဲ့တလိုင်းထဲမှာရှိတာမဟုတ်အပေါ်ဒီလေးတက်ပြီးတော့လှုပ်လို့ရတယ်နော်ဆယ်မှာကျွန်တော်တို့ဆဖာစရဲမရဝါဆဖာမရဝါတော့ကတော့ခုနှစ်ပတ်ဆယ်ခုနှစ်ပတ်ဆိုတော့ခုနှစ်ခါဒီကနေ1 2 3 4 5 6 9နော်နှစ်ခုပေါင်းမှာတစ်ခုမဟုတ်နှစ်ခုပေါင်းတစ်ခုလုံးမေးရှာတော့အောင်မယ်ဆယ်ကတော်တော်လေးတော့ဝေးပါတယ်ဆယ်ကနော်ကျွန်တော်တို့တချို့တွေကတဝက်မှာဒီလောက်ခံနိုင်ရင်ရှိတယ်ဆယ်မှာသူတို့ကြသွားတာရှိတယ်ဒါပေမဲ့ဘလူပဲဖြစ်ဖြစ်ကျွန်တော်တို့အလောက်ကိုရှုကုလို့ဟိုးအရင်တုန်းက hash လုပ်ရတဲ့သူတွေရာလေအခုလို air con နဲ့ကြွေပြားခင်းထားတဲ့နေရာပေါ်မှာဆယ်ပြေးရတာမဟုတ်ဘူးသူတို့လုံးဝဟာအလေးလုံးဝဟင်းလင်းပြင်ကြီးထဲမှာကြောက်တုံးနေကြောက်ခဲတွေဂမှုကထစ်တွေအဲ့ဒီထဲမှာဒုက္ခနဲ့သူတို့ပြေးခဲ့ရတဲ့ဆယ်ကိုနေပူတဲ့ကြားတဲ့ကအခုကအင်မတန်မှကိုပဲအာရုံရှိတဲ့အချိန်အချာအခုစိတ်ပြီးပြီးသွားပြီစိတ်ပြီးပြီးရင်ကရုံတုံးရမယ်ကရုံတုံးပြီးရင်အရမ်ချွတ်ကမယ်ချွတ်ပြီးသွားရင်ဟိုတယ်ပြန်ပြီးခြိုက်တူနေရပြီ
no aram lo do. Ari ni aman nene luai rasi de. Tersuka tawa birane sayum bi doare. Tawa biru gerung tumi eram cholai de. Aram ini masih ya. Tersuka say birane bibi he su biru balu laile. Gerung mama tuno eram tawa biru cholai de. Aram you masih ya. Naruko ka tersuka ciri de. Tumiari ka sabiu nene papa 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 nanya biru. No nuzi nene leje birane. Turu balu laile eram ni cholai rasi de. Tersuka ari time laile de. Araga turu masab ma ya bi me cenderu masab ma maya. Jorum masa ma eram cebu tua, ugaun ye libung tu bung, ane zon nyacen jeicen lobo lo ate, ari tua cium lo, tu mian lo tain cenderu, lain malu ne, cenderu sambil kerum, anama cenderu usai lo bintua lain, amnyaji sambil jeic de sain ne, amnyaji si de, no nomu so ini be, no ku maten ronda pare, koku enyang ye, no sheik lagi le, yara be bama kakeira mau hote yang, diro cenderu, no sambil jeic bima eram cium meke sahut dari thapa, no ada kuga. Tawaf ma wuzu shibu lu ade. Tawaf lu yene wuzu piatuare wuzu piantua lu bi yau teni aka salu lu ya. Umache tauba miau lene yene wuzu piatuare chanuru ari tauba kane pian sabi ro lelu ya. Tawaf ma wuzu shibu lu ade. No sai yaro wuzu ne kwa lu da kaune. No daime wuzu shibu yi machiu. Dajau lu tiau ka. No sai lu ne yene lile duara ru. No mo suin sai lu ne yene. Isinya tuah jen, sahaja boleh. Tukuh guru tu biasa ya, biasa tuah raro solusi no. Jono guru biasa tuah lewi sahi biasa lale raro, sahi biasa pi raro. Imedan kau ne, nama takar kah lujiri tu tu dah dah nyata lu ya raro boleh. No turu tukur gak, oh, awsemi away mana tuah biro. Isinya lewa me pi takar takar biasa biro sahi sila me soye, kakeh me soye. Jono roti time pi awa sungta lai pa, paman biasa na masih. Aro cenderu daga umrah di mana umrah bibi umrah ne patabi dari thaja kisali ribo di rotha biro cendero dari thaja mas alali ritempya no cenderu miado apa tisu luri si de tisu luri sounder no cili tisu ne tulai de no tisu ne lutat de arit lu luri itu dari thaja no tisu ma amui pahing arit tisu cenderu matungya di ro arit lu tisu ne cito cene tisu ne No, takuku lakukan ya solusi. Cenderu agugrega city mat tua biro, anna ma pare tisu wedo, si pare. No, anna ma pare tisu, arali wedo alai ba. No, anna, time ni naru kulai cenderu ma, down down cuipi dah ini, tau mani ini, tah mani ini, dikhiya, shaya me kiyi, la me kiyi mau. No, dikhiya, subjali bukaun libe. No, bobiro payu payepi le, bukaun libe. Ari itu jangulu cenderu, alat ari laudo fikir malu ne. No, takukuga master. No, cenderu mas data. No, mas karo malu ahi mataya. No, malu ahi mataya. Tak senyum bet. Malu ahi mataya. No, pacau le mas ti. No, mina tak kulung ye. Libung tabung cow ok tua si de. Ada itu aja malu malu ahi mataya. No, akhiri lu alu tam esoi lebe. No, akhiri tuga lu alu tar. No, lu alu tar esoi lebe tuga. No, tu ne patabi pnya cete si de. No, dalu alu mustahre tu atwa. Akeh tu ga tanya ne tanya pobiro tu telai mire solusi. No, tu di side account tam lo ye lo nomu so ye rosa tau lo ta. No, akeh tu ga tanai tap pobiro. No, mustalai tatah mire solusi. Jom nak kilo maten sadgalu ga. No, tu ga tanai aujo biro mustatah mire solusi. Jom lata susa sadgalu ga me araga. No, akhirnya malu dah macam dah lu, alu tanya, tau ma, dilupanya cah sih de. Tapi orang cenderu, padu maro moli mocho, tanya ne tanya nasa lina iro masjid tapi ni maro mau bau, tiro segdam garo mati buaro dati jare. Tapi agu malu dah macam dah tamir de, no tatahre cinga, tanahai cawdoare solusian, cenderu cungna kilo mati, cungna kilo mati aro, jama piye tambu ne tua mesuhi no, palau sih ne tau ngah macam bau. No, koye tambu soye no, nene buat apa bulu lu, huma milu yang ini milai, milu maya ini berenak kilo maten real linga real lau cenderu sadkalau lai, siapa bi? No, akhir matot asa, no nomu soye kanan tapi utam bi resoye no, cunglat resusa ay sadka real, terial nari real lau bilai dat, cunglat resusa ay tambu ni mian doa bi, ari lau bi, ya suluraga malu ay matane, lu alu tahe no ma, dilu. Yang biru asap biar asyik deh. Tahu tak? Erangge cina mah mesti cingu, shangcing tene. No, nota tu kuga. Sabin cutep piatana. No, sabin cutep piatana. Sabin cutep piatana. Yau cahli dah mengkili dah. Atuh dia mengkili
တွေရင်ဆိုင်ရတတ်တယ်ဒီတော့အေရန်ဝှစ်ထားတဲ့အချိန်မှာနော်ဇပင်းမချွတ်အောင်လည်းတတိထားဘေးအချိန်တွေမှာတတိထားရမလဲဘူဇူလို့ရင်ခိလာအတိတ်မလုံနဲ့တော့ချွတ်သွားမယ်မဟုတ်စိတ်နော်ဒီတိုင်းပဲမိန်းကလေးတွေပါလေနော်ခေါင်းတွေပါလေအာရပါရမကုတ်လိုက်နဲ့ပြီးတွေပါလေမဖိချလိုက်နဲ့အထွေးလိုက်ကြီးကျွတ်သွားရင်မလွယ်ဘူးနော်အဲ့ဒီအတွက်ကြောင့်မို့လို့နော်တအားအင်မတန်သတိထားဒီနေရာမှာလဲမစအလာရှိတယ်ကိုဘာမှမလုပ်ဘဲနဲ့သူ့အတူကျွတ်တယ်ဆိုရင်တော့ဘာမှပြဿနာမရှိဘူးနော်အခုကကိုကသွားပြီးခေါင်းကုတ်လိုက်လို့သပင်းကျွတ်ပြီးပါလာတာကိုကသွားပြီးမုတ်ဆိတ်ပုတ်လိုက်လို့သပင်းကျွတ်ပြီးအမုတ်ဆိတ်အမွှေးတွေကျွတ်ပြီးပါလာတာဆိုလို့ရှိရင်ဒီနေရာမှာတမြင်နှမြင်လောက်ပဲကျွတ်ပြီးပါလာတာဆိုရင်တော့ပြဿနာမရှိဘူးတကယ်၃ညလောက်ကျွတ်ပြီးပါလာတယ်ဆိုရင်တော့ဂျုံလက်တဆုပ်စာခုနပြောတဲ့ရိယတတရာနှစ်ရာလောက်ကျွန်တော်တို့ဆတ်ကလောက်ကနော်၄ပုံ၃ပုံထပ်နေတယ်၃ညထပ်ပူသွားပြီဆိုရင်တော့ဂျုံ၂ကီလိုမတင်းကျုံ2ကီလိုမတင်းဆိုတာကျွန်တော်တို့ချင်းချင်းပြီးတွက်ကြည့်လိုက်ပါဟိုရောက်ရင်လည်းမေးလိုက်လို့ရတယ်လင်းငါးတွေအလောက်ပဲအများကြီးတော့မဟုတ်ဘူးအဲ့ဒီလောက်ကျွန်တော်တို့ဆွတ်တကားလောက်ကနော်အကေရွေ့ကျွန်တော်တို့သွားပြီးနော်ပုတ်လိုက်လို့ကုတ်လိုက်လို့ခေါင်းဖိလိုက်လို့ဥကောင်းရဲ့၄ပုံ၃ပုံမုတ်စိတ်ကဲ၄ပုံ၃ပုံကျွတ်သွားရင်နော်၄ပုံ၃ပုံကျော်ရင်တော့တမ်းထိုက်ပြီးဒါကတော့ဖြစ်နိုင်ကြီးမရှိပါဘူး၄ပုံ၃ပုံတော့အဲ့ဒီလောက်ကြီးတော့ဘယ်သူမှမကျွတ်ပါဘူးဒါလေးတော့ကျွန်တော်တို့တတိထားသင့်တယ်နောက်တစ်ခုကဘာလဲဆိုတော့နော်အမျိုးသမီးမင်းကလေးကသူတယောက်တည်းဟာရမ်လေးကိုလာလို့ရလားရပါတယ်။နော်သူတယောက်တည်းဟာရမ်လေးကိုလာလို့ရတယ်ဒီလိုတော့မဟုတ်ဘူး။နော်အမျိုးသားပါမခင်ပွန်းပါမမဟရမ်ပါဒါမဲ့တခုတော့ကျွန်တော်ပြောခြင်းနဲ့ hash ခရီးကိုမဟရမ်ပါမသွားပါ။မင်းကလေးတယောက်ကနော်မဟရမ်ပါမပဲ hash ခရီးသွားလို့ရ။နော်တူတဲ့တူတဲ့ဘင်းမဟရမ်နော်အကူတွေမောင်တွေသားတွေခင်ပွန်းတွေတနည်းအားဖြင့်ဒီလိုမျိုးနေကလုတ်ခွင့်မရှိတဲ့အမျိုးသားတူဦးမပါဘဲနဲ့အမျိုးသမီး hash ခရီးရတော့ဒါလုံးဝမသွားတင်နဲ့မပိုင်နဲ့ကိစ္စတစ်ခုပါပဲဒါတော့မသွားတော့မသွားတင်ဒါမဲ့အခု hash ခရီးရတော့ကိုမဟရမ်နဲ့ကိုရောက်သွားပြီ